ဣဇရမှတ်စာအခန်းကြီး1အငယ်1မှ4ယေရမိဆင့်ဆိုသောထာဝရဘုရား၏အမိန့်တော်ကိုပြည့်စုံစေခြင်းငှါပေရသိရှင်ဘုရင်ကုရုနန်းစံပထမနှစ်တွင်ထာဝရဘုရားနှိုးဆော်တော်မူသောအားဖြင့်ထိုရှင်ဘုရင်သည်အမိန့်တော်စာကိုထုတ်ပြီးလျှင်ပေရသိနိုင်ငံအရပ်ရပ်တို့၌ကြော်ငြာစေ၍ပေရသိရှင်ဘုရင်ကုရုမင်းမိန့်တော်မူသည်ကားကောင်းကင်ဘုံ၏အရှင်ဘုရားသခင်ထာဝရဘုရားသည်မြေကြီးပေါ်မှတိုင်းနိုင်ငံရှိသမျှတို့ကိုငါအားပေးတော်မူသည်ဖြစ်၍ယူဒပြည်ယေရုရှလင်မြို့၌အိမ်တော်ကိုငါတည်ဆောက်ရမည်အကြောင်းမှားထားတော်မူပြီတင်တို့တွင်အဘယ်သူသည်ဘုရားသခင်၏လူဖြစ်သည်နီထိုသူနှင့်အတူဘုရားသခင်ရှိတော်မူပါစေသောယူဒပြည်ယေရုရှလင်မြို့သို့တွား၍ဣသရေလအမျိုး၏ဘုရားသခင်ထာဝရဘုရား၏အိမ်တော်ကိုတည်ဆောက်စေယေရုရှလင်မြို့၌ရှိတော်မူသောဘုရားသည်ဘုရားသခင်ဖြစ်တော်မူ၏ဘုရားသခင်၏လူတဲခိုရာအရပ်ရပ်၌နေသောသူတို့သည်ယေရုရှလင်မြို့မှရှိတော်မူသောဘုရားသခင်၏အိမ်တော်အဖို့အလိုလိုလှူသောအလှူမှတပါးရွှေငွေဥစ္စာတိရစ္ဆာန်နှင့်မဆစေဟုမိန့်တော်မူ၏အငယ်9မှ17ထိုအခါယူဒအဆွေမျိုးနှင့်ဗင်္ယာမိန်အဆွေအမျိုးသူကြီးများယဇ်ပုရောဟိတ်လေဝိသားများနှင့်တကွဘုရားသခင်နှိုးဆော်တော်မူသောသူအပေါင်းတို့သည်ယေရုရှလင်မြို့၌ရှိတော်မူသောထာဝရဘုရား၏အိမ်တော်ကိုတည်ဆောက်ခြင်းငှါထကြ၏အိမ်နီးချင်းရှိသမျှတို့သည်အလိုလိုလှူသောအလှူမှတပါးငွေတန်ဆာနှင့်ရွှေအစရှိသောဥစ္စာများတိရစ္ဆာန်များအဘိုးထိုက်သောအရာတို့နှင့်မစကြ၏ထိုမှတပါးယေရုရှလင်မြို့မှနေဗုခဒ်နေဇာသိမ်းသွား၍မိမိဘုရားတို့ဗိမာန်၌တွင်ထားသောဗိမာန်တော်တန်ဆာတို့ကိုပေရသိရှင်ဘုရင်ကုရုသည်ရွှေတိုက်စိုးမိသရေဒတ်လက်ဖြင့်ထုတ်၍ယူဒမင်းရှေရှဗာဇာ၌ရေတွက်လျက်အပ်တော်မူ၏ဗိမာန်တော်တန်ဆာစည်းဟုမူကားရွှေဖလား30ငွေဖလား1000ဓာ29စင်းရွှေအိုး30ခြားနာသောငွေအိုး430အခြားသောတန်ဆာ1000ရွှေတန်ဆာငွေတန်ဆာအရေအတွက်ပေါင်းကား9400တည်းထိုတန်ဆာများကိုယေရှဗာဇာသည်ယူ၍အချုပ်ခံရသောလူစုတဲကဗာဗုလုန်မြို့မှယေရုရှလင်မြို့သို့ခေါ်သွားသောသူတို့နှင့်အတူဆောင်ခဲ့၏အခန်းကြီး2အငယ်1မှ35ဗာဗုလုန်ရှင်ဘုရင်နေဗုခဒ်နေဇာသည်ဗာဗုလုန်မြို့သို့သိမ်းသွားသောလူစုတဲကထွက်၍ဇေရုဗဗေလယောရှုနေဟမိတရာယယေလာယမော်ဒကဲဘိလရှန်မိဇပါဘိကဝဲယေဟုံဘာနာတို့နှင့်အတူလိုက်လာ၍ယေရုရှလင်မြို့အစရှိသောယူဒပြည်၌အသီးအသီးဆိုင်သောမြို့ရွာသို့ရောက်သောနိုင်ငံတော်သားဣသရေလလူစင်းဟုမူကားပါရုအမျိုးသား2182ယောက်ရှေပတိအမျိုးသား382ယောက်အာရာအမျိုးသား985ယောက်ပါဟမောဘအမျိုးယောရှုယွာဘအမျိုးသား2812ယောက်အေလံအမျိုးသား1254ယောက်ဇတုအမျိုးသား945ယောက်ဇက်ကဲအမျိုးသား960ဗာနိအမျိုးသား642ယောက်ဘေဖဲအမျိုးသား623ယောက်အာဇဂတ်အမျိုးသား1222ယောက်အဒေါနိကံအမျိုးသား666ယောက်ဘိကဝဲအမျိုးသား2056ယောက်အာဒိန်အမျိုးသား454ယောက်ဟေဇကိနှင့်အာတာအမျိုးသား98ယောက်ဘေဇဲအမျိုးသား323ယောက်ယောယအမျိုးသား132ယောက်ဟာရှုံအမျိုးသား223ယောက်ဂိဗာအမျိုးသား95ယောက်ဗဲလင်မျိုးသား123ယောက်နေတောဖမျိုးသား56ယောက်အာနတုမျိုးသား128ယောက်အာဇမဝဲမျိုးသား42ယောက်ကိရယတာရိမြို့ခေဖိရမြို့ဘေရုမြို့သား
943ယောက်ယာမမြို့ဂါဘမြို့သား621ယောက်မိမမြို့သား122ယောက်ဘေတလမြို့အာဣမြို့သား223ယောက်နေဘောမြို့သား52ယောက်မာဂပိတ်မြို့သား156ယောက်အခြားသောအေလံမြို့သား1254ယောက်ဟာရိမြို့သား320လောဒမြို့ဟာဒိတ်မြို့အောနောမြို့သား85ယောက်ယေရိခေါမြို့သား345ယောက်တေနာမြို့သား3630တည်းအငယ်36မှ39ယေဘရဟိတ်စင်းဟုမူကားယောရှုအမျိုးတဲကယေဒယအမျိုးသား983ယောက်ဣမေရအမျိုးသား1052ယောက်ပါရှုရအမျိုးသား1248ယောက်ဟာရိအမျိုးသား1019ယောက်တည်းအငယ်40မှ54လေဝိသားစင်းဟုမူကားဟောဒဝိအမျိုးတဲကယောရှုအမျိုးနှင့်ကာဒမေလအမျိုးသား84ယောက်တီချင်းတဲ့အာတအမျိုးသား128ယောက်တကားဆောင်အမျိုးသားဒီဟုသောရှလုံအမျိုးသားအာတာအမျိုးသားတာလမုန်အမျိုးသားအကုတ်အမျိုးသားဟတိတအမျိုးသားရှောဘေအမျိုးသားပေါင်း139ယောက်တည်းဖျားကြုံခံသူဇိဟအမျိုးသားဟာတုဖအမျိုးသားတေဘောက်အမျိုးသားကေရုအမျိုးသားတေယဟအမျိုးသားပါဒုံအမျိုးသားလေဗနအမျိုးသားဟာဂဘအမျိုးသားအကုတ်အမျိုးသားဟာဂတ်အမျိုးသားရှာလမဲအမျိုးသားဟာနန်အမျိုးသားဂိဒေလအမျိုးသားဂါဟန်အမျိုးသားယာယအမျိုးသားယေဇိန်အမျိုးသားနေကောဒအမျိုးသားဂမ်ဆန်အမျိုးသားဩဇအမျိုးသားပါတအမျိုးသားဘေသဲအမျိုးသားအာတနာအမျိုးသားမဟုနေအမျိုးသားနဖုသိန်အမျိုးသားပါကဗုတ်အမျိုးသားဟာဂုပအမျိုးသားဟာရဟုရအမျိုးသားဘာဇလုအမျိုးသားမဟိဒအမျိုးသားဟာရရှအမျိုးသားဘာကုတ်အမျိုးသားတိတရအမျိုးသားတာမအမျိုးသားနေဇိအမျိုးသားဟတိဖအမျိုးသားဒီအငယ်55မှ58ရှောလမုန်၏အစီခံကျွန်တောဒဲအမျိုးသားတောဖရက်အမျိုးသားပေရုဒအမျိုးသားယာလာအမျိုးသားဒါဂုံအမျိုးသားဂိန်ဒေလအမျိုးသားရှေပတိအမျိုးသားဟာတိလအမျိုးသားပေါခရက်အမျိုးသားဇေဘိန်အမျိုးသားအာမိအမျိုးသားဒီဖျားကျွန်နှင့်ရှောလမုန်ကျွန်ပေါင်းက392ယောက်တည်းအငယ်59မှ63ထိုမှတပါဣဒရေလအမျိုးမှန်သည်မမှန်သည်ကို၎င်းမိမိတို့အဆွေအမျိုးကို၎င်းမပြနိုင်ဘဲတေလမေလမြို့တေလဟာတမြို့ခေရုမြို့အဒံမြို့ဣမေရမြို့မှထွက်သွားသောသူဟုမူကားဒေလာယအမျိုးသားတောဘိအမျိုးသားနေကောဒအမျိုးသားပေါင်း652ယောက်တည်းယေဘရဟိတ်အမျိုးတဲကဟဗယအမျိုးသားကောဇအမျိုးသားဂိလပြည်သားဗာစီလဲသမီးတယောက်နှင့်စုံဖက်၍ယောက်ခမအမည်ကိုရသောဗာစီလဲအမျိုးသားတို့သည်စရင်ဝင်သောလူစုတွင်မိမိတို့စရင်ကိုရှာ၍မတွေ့သောကြောင့်အမျိုးမစစ်ယေဘရဟိတ်အရာကိုမခံရကြဥရေနှင့်သူမိန်ပါသောယေဘရဟိတ်မပေါ်မီတိုင်အောင်သူတို့သည်အလွန်တန်ရှင်းသောအရာတို့ကိုမစားရဟုပြည်အုပ်မင်းစီရင်၏အငယ်64မှ80ပရိသတ်ပေါင်းက42,360တည်းထိုမှတပါကျွန်ယောက်ျားကျွန်မိန်းမပေါင်း9,339ယောက်တည်ချင်းတဲ့ယောက်ျားမိန်းမပေါင်း200မြင်းပေါင်း936စီးလားပေါင်း245စီးကလုတ်ပေါင်း435စီးမြေပေါင်း6,920တည်းအဆွေအမျိုးတကြီးအချို့တို့သည်ယေရုရှလင်မြို့ဗိမာန်တော်သို့ရောက်သောအခါဗိမာန်တော်ကိုမိမိနေရာ၌တည်ဆောက်ခြင်းဟာတတ်နိုင်သမျှအတိုင်းအလိုလိုလှူ၍ရွှေဒင်္ဂါ6,100
ငွေအခွက်9,000ယဇ်ပုရောဟိတ်အဝတ်အစုံတရာကိုဘဏ္ဍာတော်ထဲသို့သွင်းကြ၏။ထိုသို့ယဇ်ပုရောဟိတ်လေဝိသားတာမညလူအချို့တည်ခြင်းသည်တကားဆောင်ဖျားကျွန်တို့သည်မိမိတို့နေရာမြို့ရွာတို့၌၎င်းဣသရေလပြည်သူပြည်သားအပေါင်းတို့သည်မိမိတို့နေရာမြို့ရွာတို့၌၎င်းနေရာကျကြ၏အခန်းကြီး3အငယ်1မှ5တတမလရောက်မှမြို့ရွာအရရ၌နေသောဣသရေလအမျိုးသားလူအပေါင်းတို့သည်ယေရုရှလင်မြို့သို့တညီတညွတ်ထီလာ၍စုဝေးကြ၏ထိုအခါယောဇတက်သားယောရှုနှင့်သူ၏ညီကိုယေဘရဟိတ်များရှာလတေလသားဇေရုဘဗေလနှင့်သူ၏ညီကိုများတို့သည်ထ၍ဘုရားသခင်၏လူမောရှေရေးထားသောပညတ္တိကျမ်းစာ၌ပါသည့်အတိုင်းမိရှုရာရစ်တို့ကိုပူဇော်လိုသောငါဣသရေလအမျိုး၏ဘုရားသခင်ရစ်ပလင်ကိုတည်ကြ၏ထိုပြည်အရရ၌နေသောသူတို့ကိုကြောက်တော်လဲရစ်ပလင်ကိုမိမိဖနက်ပေါ်မှတည်ထား၍နာနှင့်ညဦးမပြတ်မိရှုရာရစ်တို့ကိုထာဝရဘုရားအားပူဇော်ကြ၏ကျမ်းစာလာသည့်အတိုင်းတကေနေပွဲကိုလည်းခံ၍တရားနှင့်ညီနေ့တိုင်းပြုသင့်သောဝတ်ကိုပြုလျက်နေ့တိုင်းမိရှုရာရစ်တို့ကိုအရေအတွက်နှင့်ပူဇော်ကြ၏ထိုနောက်မှအမြဲပူဇော်ရသောရစ်လက်ဇန်းနေ့၌၎င်းထာဝရဘုရားဖို့တန်ရှင်းစေသောဓမ္မပွဲနေ့၌၎င်းပူဇော်ရသောရစ်ထာဝရဘုရားအားအလိုလိုပူဇော်တကာကိုဆောင်ခဲ့သောသူအသီးသီးအဖို့ပူဇော်ရသောရစ်တို့ကိုပူဇော်လျက်နေကြ၏အငယ်6မှ9ဗိမာန်တော်တိုက်မြစ်ကိုမချသေးတော်လေတတမလတရနေ့မှစ၍မိရှုရာရစ်တို့ကိုထာဝရဘုရားအားပူဇော်ကြ၏ပယံသမားနှင့်လက်သမားတို့အားလည်းငွေကိုပေးကြ၏ပေရတိရှင်ဘုရင်ကုရုအခွင့်ပေးတော်မူသည့်အတိုင်းအာရစ်တသားကိုလေဗနုန်တောင်မှရုပ်ပေစိတ်သို့ဆောင်စေခြင်းငှာဇိဒုန်မြို့သားနှင့်တုရုမြို့သားတို့အားစားစရိတ်နှင့်ဆီများကိုပေးကြ၏အငယ်8မှ17ယေရုရှလင်မြို့ဗိမာန်တော်သို့ရောက်သောဒုတိယနှင့်ဒုတိယလတွင်ရှာလတေလသားဇေရုဘဗေလယောဇဒက်သားယောရှုကြံကျွင်းသောညီကိုယေဘရဟိတ်လေဝိသားများအချုပ်ခံရသောလူစုတဲကထွက်၍ယေရုရှလင်မြို့သို့လာသောလူများအပေါင်းတို့သည်ထ၍ဗိမာန်တော်တိဆောက်ခြင်းအမှုကိုနှိုးဆော်စိမ့်သောငါလေဝိသားတို့ကိုခန့်ထားကြ၏ထိုအခါယုဒအမျိုးယောရှုနှင့်သူ၏သားညီများကပ်မြေလနှင့်သူ၏သားများလေဝိအမျိုးဟေနဒတ်သားများသူတို့သားနှင့်ညီများတို့သည်ဗိမာန်တော်ကိုတိဆောက်လှုပ်ဆောင်သောသူတို့ကိုနှိုးဆော်ခြင်းငှာထကြ၏လှုပ်ဆောင်သောသူတို့သည်ထာဝရဘုရား၏ဗိမာန်တော်တိုက်မြစ်ကိုချသောအခါဣသရေလရှင်ဘုရင်ဒါဝိဒ်စီရင်သည့်အတိုင်းထာဝရဘုရား၏ဂုဏ်တော်ကိုချီးမွမ်းစေခြင်းငှာတဘိုးကင်သောယေဘရဟိတ်များခွက်ခွင်းကင်သောလေဝိအမျိုးအာသတ်သားများတို့ကိုခန့်ထားကြ၏ထာဝရဘုရားသည်ကောင်းမြတ်တော်မူ၏ဣသရေလအမျိုး၌ပြတော်မူသောကရုဏာတော်အစဉ်အမြဲတည်ပါသည်ဟု၍ဂုဏ်တော်ကိုချီးမွမ်းလျက်ကျေးဇူးတော်ကိုဝန်ခံလျက်အတန်ပြန်၍အလှည့်လှည့်တည်ခြင်းဆိုကြ၏ဗိမာန်တော်တိုက်မြစ်ကိုချရသောကြောင့်လူအပေါင်းတို့သည်ထာဝရဘုရား၏ဂုဏ်တော်ကိုချီးမွမ်းလျက်ကြီးသောအတန်နှင့်ကြွေးကြော်ကြ၏အငယ်7မှ73တို့ရတွင်အသက်ကြီး၍အရင်ဗိမာန်တော်ကိုမြင်ဘူးသောယေဘရဟိတ်လေဝိသားအဆွေအမျိုးတကြီးအများတို့သည်နောက်ဗိမာန်တော်တိုက်မြစ်ကျလျက်ရှိသည်ကိုမြင်သောအခါကြီးစွာသောအတန်နှင့်ငိုကြွေးကြ၏လူအများတို့သည်လည်းဝမ်းမြောက်သောစိတ်နှင့်ကြွေးကြော်ကြ၏ထိုသို့ပြုသောကြွေးကြော်သံနှင့်ငိုကြွေးသံကိုကြားသောသူတို့သည်ပိုင်းခြား၍မသိနိုင်ကြလူများတို့သည်ကြီးစွာသောအတန်နှင့်ကြွေးကြော်သောကြောင့်ဝေးသောအရပ်၌ကြားရလေ၏အခန်းကြီး4အငယ်1မှ6တ
သိမ်းသွားခြင်းကိုခံရသောအမျိုးသားတို့သည်ဣသရေလအမျိုး၏ဘုရားသခင်ထာဝရဘုရားအဖို့ဗိမာန်တော်ကိုတည်ကြသည်ဟုယုဒအမျိုးနှင့်ဗင်္ယာမိန်အမျိုး၏ရန်သူတို့သည်ကြားလျှင်ဇေရုဗဗေလနှင့်အဆွေအမျိုးတကြီးတို့ထံသို့လာ၍ငါတို့သည်သင်တို့ထံ၌တည်းခိုပါရစေသင်တို့၏ဘုရားသခင်ကိုသင်တို့ရှာသကဲ့သို့ငါတို့လည်းရှာကြ၏ငါတို့ကိုဤပြည်သို့ဆောင်ခဲ့သောအာရှုရိရှင်ဘုရင်ဧဒရဟန်ဒုန်လက်ထက်မှစ၍ထိုဘုရားသခင်အားရစ်ပူဇော်ကြသည်ဟုဆိုကြသောဇေရုဗဗေလနှင့်ယောရှုအစရှိသောဣသရေလအဆွေအမျိုးတကြီးတို့ကငါတို့၏ဘုရားသခင်အဖို့ဗိမာန်တော်တည်ခြင်းအမှုကိုသင်တို့သည်ငါတို့နှင့်ဝိုင်း၍မလုပ်ရပေရတိရှင်ဘုရင်ကုရုမင်းကြီးအမိန့်တော်အတိုင်းဣသရေလအမျိုး၏ဘုရားသခင်ထာဝရဘုရားအဖို့ငါတို့သည်ကိုယ်တိုင်တည်ရမည်ဟုပြန်ပြောကြ၏ထိုအခါပြည်သူပြည်သားတို့သည်ယုဒအမျိုးတို့ကိုလက်အားလျော့စေ၍တိဆောက်ခြင်းအမှုကိုနှောက်ယှက်ကြ၏ယုဒအမျိုးသားတို့၏အကြံကိုဖျက်ဆီးခြင်းဟာပေရတိရှင်ဘုရင်ကုရုလက်ထက်ကာလပတ်လုံးမှသည်ပေရတိရှင်ဘုရင်ဒါရိလက်ထက်တိုင်အောင်ရှေ့နေတို့ကိုငှား၍ထားကြ၏အာရွှေရုနန်းထိုင်စကယုဒပြည်သူယေရုရှလင်မြို့သားတို့၌အပြစ်တင်သောလွှာစာကိုပေးလိုက်ကြ၏အငယ်9မှ17အာတဇေရစ်လက်ထက်၌ဘိရှလံမိဒရေဒတ်တပေလက်နှင့်အခြားသောအပေါင်းဖော်တို့သည်ရှုရိဘာသာစကားနှင့်ရေးသောလွှာစာကိုပေရတိရှင်ဘုရင်အာတဇေရစ်ထံသို့ပေးလိုက်ကြ၏စာတိုက်ဆိုးယေဟုန်နှင့်မြို့စီရှိမရှဲတို့သည်ယေရုရှလင်မြို့ကိုရန်ဘက်ပြုလျက်အာတဇေရစ်မင်းကြီးထံသို့စာပေးလိုက်၍စာတိုက်ဆိုးယေဟုန်မြို့စီရှိမရှဲနှင့်အခြားသောအပေါင်းဖော်ဒီနေပြည်သားအာဖတတက်ပြည်သားတာပေလပြည်သားအာဖရတပြည်သားအာခေဝပြည်သားဘာဘူးလုံပြည်သားရှုရှနတ်ပြည်သားဒီဟဝပြည်သားအေလံပြည်သားအစရှိသောကြီးမြတ်သောမင်းအာတနပါဆောင်ခဲ့၍ရှမာရိမြို့ရွာတို့၌နေရာချသောသူများနှင့်မြစ်အနောက်ဘက်၌နေသောအခြားသူများတို့သည်ဤမည်သောနေ့ရက်ကာလတွင်အာတဇေရစ်မင်းကြီးထံသို့ပေးလိုက်သောစာဟုမူကားမြစ်အနောက်ဘက်၌နေသောကိုရော့ကျွန်တို့သည်ဤမည်သောနေ့ရက်ကာလတွင်လျှောက်ပါ၏အငယ်7မှ16အထံတော်မှကျွန်တော်တို့ရှိရာသို့ရောက်လာသောယုဒလူတို့သည်ဆိုးညစ်၍ပုန်ကန်တတ်သောယေရုရှလင်မြို့ကိုတည်လျက်မြို့ရိုးအမြစ်ကိုချ၍လက်ဆက်တတ်လူသည်ကိုတိမှတ်တော်မူပါထိုမြို့ကိုတည်ပြန်၍မြို့ရိုးကိုလက်ဆက်တတ်လျင်ငွေတော်ခွဲခြင်းကိုမခံအခွန်တော်အကောက်တော်ကိုမပေးဘဲနေ၍နိုင်ငံတော်အကျိုးနည်းပါလိမ့်မည်ကိုတိမှတ်တော်မူပါကျွန်တော်တို့သည်ကျေးဇူးတော်အားဖြင့်အသက်မွေးရသောသူဖြစ်သည်နှင့်ညီကိုယ်တော်၌ဘုန်းတော်ရော့ကြောင်းကိုကြည့်၍မနေသင့်သောကြောင့်ဘိုးတော်ဘေးတော်တို့၏မှတ်စာကိုစစ်ကြောတော်မူမည်အကြောင်းဤလျှောက်စာကိုပေးလိုက်ပါ၏ယေရုရှလင်မြို့သည်ပုန်ကန်တတ်သောမြို့ရှင်မြင်းအကျိုးနှင့်နိုင်ငံတော်အကျိုးစီးပွားကိုဖျက်ဆီးတတ်သောမြို့ဖြစ်ဖူး၍ရှေးကာလ၌မြို့ထဲမှပုန်ကန်သောအကြံကိုအစဉ်ပြုစုသောကြောင့်အတိုက်အဖျက်ခံရပါသည့်အကြောင်းအရာများကိုထိုမှတ်စာ၌တွေ့၍တည်တော်မူပါလိမ့်မည်ထိုမြို့ကိုတည်ပြန်၍မြို့ရိုးကိုလက်ဆက်တတ်လျင်ကိုယ်တော်သည်မြစ်အနောက်ဘက်၌အစိုးရတော်မမူကြောင်းကိုကျွန်တော်တို့လျှောက်ထားပါသည်ဟုစာ၌ပါသတည်းအငယ်19မှ24ရှင်ဘုရင်သည်စာတိုက်ဆိုးယေဟုန်နှင့်မြို့စီရှိမရှဲမှစ၍ရှမာရိမြို့၌နေသောထိုသူတို့၏အပေါင်းအဖော်များမြစ်အနောက်ဘက်၌နေသောအခြားသူများတို့ရှိရာသို့ပြန်ပေးလိုက်သောစာဟုမူကားဤမည်သောနေ့ရက်ကာလတွင်ငါရေး၍သင်တို့ချမ်းသာပါစေငါထံသို့သင်တို့ပေးလိုက်သောစာကိုငါရှိမှအ내ပြန်၍ဖတ်ပြီးငါမှားထားသည့်အတိုင်းစစ်ကြောကြသောအခါထိုမြို့သည်ရှေးကာလ၌ရှင်ဘုရင်တို့ကိုပုန်ကန်ကြောင်းမကောင်းသောအကြံကိုကြံတတ်သောမြို့ပုန်ကန်တတ်သောမြို့ဖြစ်ကြောင်းငွေတော်ကိုခွဲလျက်အခွန်တော်အကောက်တော်ကိုခံလျက်မြစ်အနောက်ဘက်တစ်လျှောက်လုံးကိုအစိုးရ၍
တကိုးကြီးသောရှင်ဘုရင်တို့သည်ယေရုရှလင်မြို့၌နေဘူးကြောင်းများကိုသိရ၏တို့ဖြစ်၍ငါသည်အခွင့်မပေးမီတိုင်အောင်ထိုသူတို့သည်မြို့ကိုမတည်ဘဲနေစေမည်အကြောင်းအမိန့်တော်ကိုဆင့်ဆိုကြလော့နိုင်ငံတော်အကျိုးမပျက်စီးစေခြင်းငှာတတိပြု၍ဤအမှုကိုစေ့စေ့ကြည့်ရှုကြလော့ဟုမိန့်တော်မူ၏အာတဇေရစ်မင်းကြီးစာကိုယေဟုန်နှင့်မြို့စည်းရှိမရှဲအဆရှိသောသူအပေါင်းအဖော်ရှေ့မှဖတ်ပြီးလျှင်သူတို့သည်ယေရုရှလင်မြို့ယူဒလူတို့ရှိရာသို့အလင်းအမြန်သွား၍ယူဒလူတို့၏အလုတ်ကင်ကိုအနိုင်ထက်စီးတားကြ၏ထိုသို့ယေရုရှလင်မြို့၏ဗိမာန်တော်တည်ခြင်းအမှုပြတ်၍ပေရတိရှင်ဘုရင်ဒါရိနန်းဆန်နှစ်နှစ်တိုင်အောင်လက်စမတတ်ဘဲနေလေ၏ခန်းကြီး9အငယ်1မှ9ထိုအခါပရောဖက်ဟဂ္ဂနှင့်ဣဒေါသားပရောဖက်ဇာခရိတို့သည်ယူဒပြည်သူယေရုရှလင်မြို့သားယူဒသူတို့အားထာဝရဘုရားအခွင့်နှင့်ဟောကြ၏ထိုသို့ဘုရားသခင်၏ပရောဖက်တို့သည်ဝိုင်းသဖြင့်ရှာလတေလသားဇေရုဘဗေလနှင့်ယောဇဒက်သားယောရှုသည်ထ၍ယေရုရှလင်မြို့၏ဗိမာန်တော်ကိုတည်စပြုပြန်ကြ၏ထိုအခါမြစ်အနောက်ဘက်မြို့ဝန်တာတနဲနှင့်ရှေတာဘောဇနဲမှစ၍သူတို့အပေါင်းဖော်တို့သည်လာ၍ဤအိမ်ကိုတည်ဆောက်ရမည်ဤမြို့ရိုးကိုပြုပြင်ရမည်အကြောင်းအဘယ်သူမှားထားသည်ဟု၍၎င်းဤအိမ်ကိုတည်ဆောက်သောသူ၏အမိကားအဘယ်သို့နည်းဟု၍၎င်းမေးစစ်ကြတော်လဲဒါရိမင်းအမိန့်တော်မရောက်မီအလုတ်ကင်မပြတ်စေခြင်းငှာဘုရားသခင်သည်ယူဒမျိုးသားအသက်ကြီးသူတို့ကိုထောက်ရှုတော်မူ၏တို့ဖြစ်၍အထံတော်သို့လျှောက်စာကိုပေးလိုက်ကြ၏အငယ်6မှ7မြစ်နောက်ဖက်မြို့ဝန်တာတနဲနှင့်ရှေတာဘောဇနဲမှစ၍သူတို့အပေါင်းဖော်မြစ်အနောက်ဖက်၌နေသောအာဖသသက်လူတို့သည်ဒါရိမင်းကြီးထံသို့ပေးလိုက်သောစာချက်ဟုမူကားဒါရိမင်းကြီး၌အစဉ်ချမ်းသာရှိပါစေသောကျွန်တော်တို့သည်ယူဒပြည်တွင်ကြီးမြတ်သောဘုရားသခင်၏အိမ်တော်သို့ရောက်၍ထိုအရပ်သားတို့သည်အိမ်တော်ကိုကြောက်ကြီးနှင့်တီလုပ်လျက်ကြောက်ထရံပေါ်မှတစ်သားကိုတင်လျက်အလျင်အမြန်လှုပ်ဆောင်၍အကြံထမြောက်ကြောင်းကိုသိမှတ်တော်မူပါဤအိမ်ကိုတိဆောက်ရမည်ဤမြို့ရိုးကိုပြုပြင်ရမည်အကြောင်းအဘယ်သူမှားထားသည်ဟု၍၎င်းသူကြီးတို့၏အမည်များကိုစာရင်းယူ၍အထံတော်သို့ပေးလိုက်ခြင်းဟာတကြီးတို့၏အမည်များကို၎င်းအသက်ကြီးသူတို့၌မေးမြန်းသောအခါသူတို့ကငါတို့သည်ကောင်းကင်နှင့်မြေကြီးရှင်ဘုရားသခင်၏ကျွန်တော်ဖြစ်ကြ၏ရှေးကာလ၌ကြီးမြတ်သောဣသရေလရှင်ဘုရင်တည်ထောင်တော်မူသောအိမ်တော်ကိုယခုပြုပြင်ကြ၏အငယ်7မှ9ငါတို့ဘိုးဘေးတို့သည်ကောင်းကင်ဘုံ၏အရှင်ဘုရားသခင်၏အမျက်တော်ကိုနှိုးဆော်သောကြောင့်သူတို့ကိုခါလဒဲမင်းဘာဗုလုန်ရှင်ဘုရင်နေဗုခဒ်နေဇာလက်သို့အပ်တော်မူသည်ဖြင့်ထိုရှင်ဘုရင်သည်ဤအိမ်တော်ကိုဖျက်ဆီး၍ပြည်သားတို့ကိုဘာဗုလုန်မြို့သို့သိမ်းသွား၏ဘာဗုလုန်ရှင်ဘုရင်ကုရုသည်နန်းဆန်ပထမနှစ်တွင်ဤဗိမာန်တော်ကိုပြုပြင်ရမည်အကြောင်းမိန့်တော်မူ၏နေဗုခဒ်နေဇာသည်ယေရုရှလင်မြို့၏ဗိမာန်တော်ထဲကထုတ်၍ဘုရားသခင်၏အိမ်တော်နှင့်ဆိုင်တော်လဲဘာဗုလုန်မြို့၏ဗိမာန်သို့ဆောင်သွားသောရွှေတန်ဆာငွေတန်ဆာတို့ကိုကုရုမင်းကြီးသည်ဘာဗုလုန်မြို့၏ဗိမာန်ထဲကတဖန်ထုတ်၍ရှေရှဗာဇာအမည်နှင့်မြို့ဝန်အရာ၌ခန့်ထားသောသူလက်သို့အပ်တော်မူလျက်ဤတန်ဆာတို့ကိုယူ၍ယေရုရှလင်မြို့၏ဗိမာန်တော်သို့ဆောင်သွားလော့ဘုရားသခင်၏အိမ်တော်ကိုမိမိနေရာ၌တည်ပြန်စေဟုမိန့်တော်မူသည့်အတိုင်းထိုရှေရှဗာဇာသည်လာ၍ယေရုရှလင်မြို့၏ဘုရားအိမ်တော်အမြစ်ကိုချထားသဖြင့်ထိုအချိန်မှစ၍ယခုတိုင်အောင်ငါတို့သည်တည်လုပ်လျက်လက်စမတတ်သေးဟုပြန်ပြောကြ၏တို့ဖြစ်၍ယေရုရှလင်မြို့၌ဘုရား၏အိမ်တော်ကိုတည်ရမည်အကြောင်းကုရုမင်းကြီးအမိန့်တော်ရှိသည်မရှိသည်ကိုသိလိုသဖြင့်ဘာဗုလုန်မြို့
ဘန္တာတော်တိုက်၌ရှာဖွေစေခြင်းငှါအလိုတော်ရှိလျှင်ရှာဖွေစေတော်မူပါ။နောက်တဖန်ဤအမှု၌အလိုတော်ရှိသည့်အတိုင်းကျွန်တော်တို့စီသို့အမိန့်တော်စာကိုပေးလိုက်တော်မူပါဟုလျှောက်စာ၌ပါသတည်း။အခန်းကြီး6အငယ်1မှ8ထိုအခါဒါရိမင်းကြီးအမိန့်တော်နှင့်ဘာဘူးလုန်မြို့ဘန္နာတော်ထားရာစာတိုက်၌ရှာဖွေကြ၏။မေဒိပြည်အာခမေသမြို့နန်းတော်၌စာလိပ်ကိုတွေ့၍စာလိပ်၌ပါသောစကားဟုမူကားရစ်ပူဇော်ရာအိမ်တော်ကိုတည်စေတိုက်မြစ်ကိုခိုင်ခန့်စွာချထားစေအမြင့်အတောင်60အနံအတောင်60ရှိ၍ကြီးသောကြောက်တန်း3ဆင့်အသစ်သောတစ်သားတန်း1ဆင့်နှင့်အထက်ထပ်တည်စေဈေးများကိုလည်းဘန္တာတော်တဲကထုတ်၍ပေးစေယေရုရှလင်မြို့၏ဗိမာန်တော်တဲကနေဗုခဒ်နေဇာထုတ်၍ဘုရားသခင်၏အိမ်တော်နှင့်ဆိုင်တော်လဲဘာဘူးလုန်မြို့သို့ဆောင်ခဲ့သောရွှေတန်ဆာငွေတန်ဆာတို့ကိုပြန်ပေးစေယေရုရှလင်မြို့၏ဗိမာန်တော်သို့ပို့၍အလုံးစုံတို့ကိုဘုရားအိမ်တော်ထဲတွင်မိမိတို့နေရာ၌ထားစေဟုကုရုမင်းကြီးသည်နန်းဆန်ပထမနှစ်တွင်ယေရုရှလင်မြို့၏ဘုရားအိမ်တော်အမှုမှာအမိန့်တော်ရှိ၏တို့ဖြစ်၍မြစ်အနောက်ဘက်မြို့ဝန်တာတနဲရှေသာဘောဇနဲနှင့်တင်တို့အပေါင်းဖော်ဒီဟုသောမြစ်အနောက်ဘက်၌နေသောအာဖသသက်လူတို့ထွက်သွားကြထိုဘုရား၏အိမ်တော်တည်ခြင်းအမှုကိုမစီးမတားကြနှင့်ယူဒမြို့ဝန်နှင့်ယူဒအမျိုးအသက်ကြီးသူတို့သည်ထိုအိမ်တော်ကိုမိမိနေရာ၌တည်ပါလေစေထိုမှတပါတင်တို့သည်ထိုဘုရား၏အိမ်တော်တည်ခြင်းအမှုကိုယူဒအမျိုးအသက်ကြီးသူတို့နှင့်ကူညီရမည်အကြောင်းသူတို့သည်အစည်းအတားမရှိစေခြင်းငှါမြစ်အနောက်ဘက်၌ခံသောအခွန်တော်ဒီဟုသောဘန္တာတော်တဲကအိမ်တော်တည်စရာဈေးကိုချက်ချင်းထုတ်ပေးရမည်အကြောင်းငါအမိန့်တော်ရှိ၏အငယ်9မှ12ထိုမှတပါသူတို့သည်မွေးကြိမ်သောရစ်တို့ကိုကောင်းကင်ဘုံ၏အရှင်ဘုရားသခင်အားပူဇော်၍ရှင်ဘုရင်အသက်ဆွေတော်မျိုးတော်တို့၏အသက်အဖို့ဆုတောင်းစေခြင်းငှါသူတို့လိုချင်သမျှယေရုရှလင်မြို့ယဇ်ပုရောဟိတ်တို့စီရင်သည့်အတိုင်းကောင်းကင်ဘုံ၏အရှင်ဘုရားသခင်အားမီးရှို့ရာယဇ်ပူဇော်စရာဘို့နွားသိုးထီးသိုးသငယ်စပါးဆာစပျစ်ရည်စီတို့ကိုနေ့တိုင်းအစဉ်မပြတ်ပေးစေ၎င်းနည်းအကျဉ်သူသည်ဤအမိန့်တော်ကိုညှင်းဆန်လျင်ထိုသူ၏အိမ်မှတစ်တိုင်ကိုနှုတ်ယူ၍စိုက်ပြီးမှသူကိုလဲဆွဲချစေသူအိမ်ကိုလည်းနောက်ချေးပုံဖြစ်စေဟုငါအမိန့်တော်ရှိ၏ယေရုရှလင်မြို့၏ဘုရားအိမ်တော်ကိုကျိုးပဲ့ပျက်စီးစေခြင်းငှါပြုသောရှင်ဘုရင်နှင့်ဆင်းရဲသားအပေါင်းတို့ကိုထိုအရပ်၌နာမတော်တည်စေသောဘုရားသခင်သည်ဖျက်ဆီးတော်မူပါစေသောငါဒါရိသည်အမိန့်တော်ကိုပေး၏အမိန့်တော်အတိုင်းအလျင်အမြန်ပြုစေဟုပေးလိုက်တည်းအငယ်73မှ22ထိုအခါဒါရိမင်းကြီးပေးလိုက်သောအမိန့်တော်အတိုင်းမြစ်အနောက်ဘက်မြို့ဝန်တာတနဲရှေသာဘောဇနဲနှင့်သူတို့အပေါင်းဖော်တို့သည်အလျင်အမြန်ပြုကြ၏ယုဒအမျိုးအသက်ကြီးသူတို့သည်တည်ဆောက်၍ပရောဖက်ဟဂဲနှင့်ဣဒေါသားဇာခရိဟောသောအားဖြင့်အကြံထမြောက်ကြ၏ဣသရေလအမျိုး၏ဘုရားသခင်အမိန့်တော်နှင့်ပေရတိရှင်ဘုရင်ကုရုမင်းဒါရိမင်းအမိန့်တော်အတိုင်းတည်ဆောက်၍လက်စသတ်ကြ၏ဒါရိမင်းကြီးနန်းဆန်6နှစ်အာဒလ3ရက်နေ့တွင်အိမ်တော်သည်ပြီးပြည့်စုံ၏ဣသရေလအမျိုးသားယဇ်ပုရောဟိတ်လေဝိသားအစရှိသောတိမ်တွားခြင်းကိုခံမှုသောအမျိုးသားချင်းရှိသမျှတို့သည်ဘုရားသခင်၏အိမ်တော်ကိုဝမ်းမြောက်သောစိတ်နှင့်အနုမောဒနာပွဲကိုခံကြ၏ထိုအိမ်တော်၏အနုမောဒနာပွဲတွင်နွား100သိုးထီး200သိုးတငယ်400ကို၎င်းဣသရေလအမျိုး12မျိုးအလိုက်အမျိုးသားအပေါင်းတို့၏အပြစ်ဖြေရာယဇ်တည်းဟူသောဆိတ်ထီး12ကောင်ကို၎င်းယဇ်ပူဇော်ကြ၏မောရှေကျမ်းစာ၌ပါသည့်အတိုင်းယ
ယေရုရှလင်မြို့၌ဘုရားဝတ်ကိုပြုစေခြင်းငှါယဇ်ပုရောဟိတ်အသီးအသီးတို့ကို၎င်းသင်းဖွဲ့သောလေဝိသားတို့ကို၎င်းခန့်ထားကြ၏သိမ်းသွားခြင်းကိုခံရသောအမျိုးသားတို့သည်ပထမလ14ရက်နေ့တွင်ပတ္တခါပွဲကိုလည်းခံကြ၏ယဇ်ပုရောဟိတ်နှင့်လေဝိသားတို့သည်တညီတညွတ်တည်းကိုတန့်ရှင်းစေ၍အလုံးစုံတို့သည်တန့်ရှင်းသဖြင့်မိမိတို့အဖို့မှဆ၍ပေါက်ဖော်ခြင်းယဇ်ပုရောဟိတ်တို့အဖို့နှင့်သိမ်းသွားခြင်းကိုခံရသောအမျိုးသားအပေါင်းတို့အဖို့ပတ္တခါသိုးတငယ်ကိုတတ်ကြ၏သိမ်းသွားခြင်းကိုခံသောလူစုတဲကထွက်လာသောဣသရေလအမျိုးသားများဣသရေလအမျိုး၏ဘုရားသခင်ထာဝရဘုရားကိုရှာလိုသောငှါတပါးအမျိုးသားနေရာအရပ်အညစ်အကြေးကိုပယ်ရှားသောသူများအပေါင်းတို့သည်ပတ္တခါပွဲကိုစား၍ခုနှစ်ရက်ပတ်လုံးဝမ်းမြောက်သောစိတ်နှင့်အဇုမပွဲကိုလည်းခံကြ၏အကြောင်းမူကားထာဝရဘုရားသည်ဝမ်းမြောက်သောအခွင့်ကိုပေးတော်မူ၏ဣသရေလအမျိုး၏ဘုရားသခင်ဗိမာန်တော်တည်ဆောက်ခြင်းအမှုမှာအာရှုရိရှင်ဘုရင်မဆာမည်အကြောင်းစိတ်နှလုံးတော်ကိုသူတို့ဘက်သို့ကူးစေတော်မူ၏ခန်းကြီး9အငယ်1မှ10ထိုနောက်ပေရတိရှင်ဘုရင်အာတဇေရစ်လက်ထက်၌ယေဘရဟိအကြီးအာယုန်ဧလဇာဖိနဟအဘိယဗုကိဩဇိဇေရဟိမေရယုတ်အာဇရိအာမရိအဟိတုဇာတုရှလုံဟိလခိအာဇရိစရယာတို့မှဆင်းသက်တော်သူဣသရေလအမျိုး၏ဘုရားသခင်ထာဝရဘုရားပေးတော်မူသောမောရှေ၏ပညတ္တိကျမ်းစာကိုလေ့ကျက်သောဆရာဖြစ်သောသူဧဇရသည်ဗာဗုလုန်မြို့မှထွက်သွား၏ထိုသူတောင်းသမျှကိုသူ၏ဘုရားသခင်ထာဝရဘုရားတန်ခိုးတော်ကြောင့်ရှင်ဘုရင်ပေးသနားတော်မူ၏အာတဇေရစ်မင်းကြီးနန်းစံ9နှစ်တွင်အချို့သောဣသရေလအမျိုးသားယဇ်ပုရောဟိတ်လေဝိသားတည်ခြင်းသည်တကားဆောင်ဘုရားကျွန်တို့သည်လည်းယေရုရှလင်မြို့သို့လိုက်သွားကြ၏ရှင်ဘုရင်နန်းစံ9နှစ်ပြစ္ဆမလတွင်ဧဇရသည်ယေရုရှလင်မြို့သို့ရောက်လေ၏ပထမလတရက်နေ့တွင်ဗာဗုလုန်မြို့မှထွက်၍ပြစ္ဆမလတရက်နေ့တွင်မိမိဘုရားသခင်တန်ခိုးကျေးဇူးတော်ကြောင့်ယေရုရှလင်မြို့သို့ရောက်လေ၏အကြောင်းမူကားဧဇရသည်ထာဝရဘုရား၏တရားတော်ကိုစစ်ဆေးစောင့်ရှောက်ခြင်းငှါ၎င်းစီရင်ထုံးဖွဲ့တော်မူချက်တို့ကိုဣသရေလအမျိုး၌သွန်သင်ခြင်းငှါ၎င်းသဘောကျသောသူဖြစ်၏အငယ်7မှ19ထာဝရဘုရား၏ပညတ်စကားနှင့်ဣသရေလအမျိုး၌ထုံးဖွဲ့တော်မူချက်တို့ကိုလေ့ကျက်သောဆရာယဇ်ပုရောဟိတ်ဧဇရအားအာတဇေရစ်မင်းကြီးပေးတော်မူသောအမိန့်တော်စာချက်ဟုမူကားဘုရင်တို့၏ဘုရင်အာတဇေရစ်သည်ကောင်းကင်ဘုံ၏အရှင်ဘုရားသခင်တရားကျမ်းတတ်ဆရာယဇ်ပုရောဟိတ်ဧဇရ၌ခတ်သိမ်းသောမင်္ဂလာဖြစ်စေသောဟု၍ဤမည်သောကာလတွင်မှာလိုက်၏ငါနိုင်ငံ၌ရှိသောဣသရေလအမျိုးသားယဇ်ပုရောဟိတ်လေဝိသားတို့တွင်ယေရုရှလင်မြို့သို့ကိုလိုလျောက်သွားခြင်းသောသူရှိသမျှတို့သည်သင်နှင့်အတူလိုက်သွားရမည်အကြောင်းငါအမိန့်တော်ရှိ၏အကြောင်းမူကားသင်၏ဘုရားသခင်တရားကိုသင်လေ့ကျက်သည့်အတိုင်းယူဒပြည်ယေရုရှလင်မြို့၌တရားအမှုများကိုမေးမြန်းစစ်ဆေးစေခြင်းငှါ၎င်းယေရုရှလင်မြို့မှကျင်းဝတ်တော်မူသောဣသရေလအမျိုး၏ဘုရားသခင်အားရှင်ဘုရင်နှင့်အတွင်းဝန်တို့သည်ကြည်ညိုသောစိတ်နှင့်ပူဇော်သောရွှေငွေနှင့်တကွဣသရေလအမျိုးသားယဇ်ပုရောဟိတ်တို့သည်ယေရုရှလင်မြို့၏ဘုရားအိမ်တော်အဖို့အလိုလိုလှူ၍ဗာဗုလုန်ပြည်၌သင်ရနိုင်သမျှသောရွှေငွေကိုဆောင်သွားစေခြင်းငှါ၎င်းရှင်ဘုရင်နှင့်အတွင်းဝန်9ပါးစေလွှတ်၏ထိုငွေကိုယူပြီးလျှင်နွားသိုးထီသိုးတငယ်နှင့်တကွဘောဇဉ်ပူဇော်တကာသွန်းလောင်းရာပူဇော်တကာတို့ကိုအလျင်အမြန်ဝယ်၍ယေရုရှလင်မြို့၌ရှိသောသင်တို့၏ဘုရားအိမ်တော်ယဇ်ပလ္လင်ပေါ်မှာပူဇော်ရမည်
အငယ်18မှ26ကြံကျွင်းသောရွှေငွေကိုတင်နှင့်တင့်ညီအကိုတို့ပြုကျင်သမျှအတိုင်းတင်တို့၏ဖျားသခင်အလိုတော်နှင့်အညီပြုလော့တင်၏ဖျားအိမ်တော်ဝတ်ပြုเสียဖို့တင်၌အပ်ပေးသောတစားများကိုလည်းယေရုရှလင်မြို့၏ဖျားသခင်ရှေ့တော်တွင်တူထားလော့တင်၏ဖျားသခင်အိမ်တော်အဖို့လူသေးသောအရာဝယ်သင့်သမျှတို့ကိုဗန္တာတော်ထဲကထုတ်၍ဝယ်လော့ကောင်းကင်ဘုံ၏အရှင်ဖျားသခင်တရားကိုလေ့ကျက်သောဆရာယေဘရဟိအေးစီယတောင်းသမျှအတိုင်းငွေအခွက်1000ဂျုံဆန်ကိုရတရားစပြည့်ရီဗတ်တရားစီဗတ်တရားနှင့်တကွစားမီမြမဆိုမြစ်အနောက်ဖက်၌နေသောအခွန်ဝန်အပေါင်းတို့သည်အလင်းအမြန်ပေးရမည်အကြောင်းငါရှင်ဘုရင်အာတဇေရစ်အမိန့်တော်ရှိ၏ကောင်းကင်ဘုံ၏အရှင်ဖျားသခင်မှားထားတော်မူသမျှအတိုင်းထိုဖျားသခင်၏အိမ်တော်အဖို့ကြိုးစား၍လှုပ်ဆောင်စေရှင်ဘုရင်နှင့်ဆွေတော်မျိုးတော်အပေါ်သို့အဘယ်ကြောင့်အမျက်တော်တက်ရောက်ရမည်နည်းထိုမှတပါယေဘရဟိလေဝိသားတီချင်းတဲ့တကားဆောင်ဖျားကျွန်ဖျားသခင်၏အိမ်တော်အမှုဆောင်တစုံတယောက်၌မျှငွေတော်ကိုမခွဲစေနှင့်အခွန်တော်အကောက်တော်ကိုမခံမယူစေနှင့်ဟုငါမှားလိုက်၏တင်အေးစေရသည်လည်းတင်၏ဖျားသခင်တရားကိုနားလေသောမြစ်အနောက်ဖက်သားအပေါင်းတို့တွင်တရားမှုကိုစီရင်စေခြင်းငှာ၎င်းမတိသောသူတို့ကိုတွင်တင်စေခြင်းငှာ၎င်းမင်းများတရားသူကြီးများကိုတင်၏ဖျားသခင်ဉာဏ်နှင့်တင်ပြည့်စုံသည့်အတိုင်းခန့်ထားလော့တင်၏ဖျားသခင်တရားနှင့်ရှင်ဘုရင်အမိန့်တော်ကိုညှင်းဆန်သောသူမည်သည်ကားအတေတတ်ခြင်းနှင်ထုတ်ခြင်းဥစ္စာသိမ်းယူခြင်းထောင်ထဲမှလှောင်ထားခြင်းတည်းဟုသောရာဇဝတ်တစုံတစ်ခုကိုအလင်းအမြန်ခံစေဟုအမိန့်တော်စာ၌ပါတည်းအငယ်29မှ28ယေရုရှလင်မြို့၏ဗိမာန်တော်ကိုတင့်တယ်စေမည်အကြံကိုရှင်ဘုရင်စိတ်နှလုံးထဲသို့သွင်းပေးတော်မူထသောရှင်ဘုရင်ရှိအတွင်းဝန်များဘူမင်းများရှိမှငါအားအခွင့်ပေးတော်မူသောဘိုးဘေးတို့၏ဘုရားသခင်ထာဝရဘုရားသည်မင်္ဂလာရှိတော်မူစေတည်းထိုသို့ငါ၏ဘုရားသခင်ထာဝရဘုရားတန်ခိုးတော်ကြောင့်ငါသည်ခွန်အားရှိ၍ငါနှင့်အတူလိုက်သွားရသောဣသရေလအမျိုးအကြီးအကဲတို့ကိုစုဝေးစေ၏အခန်းကြီး၈အငယ်1မှ14အာတေဇရစ်မင်းကြီးလက်ထက်၌ငါနှင့်အတူဘာဘူးလုံမြို့မှထွက်သွားသောသူအဆွေအမျိုးတကြီးတို့၏သားစဉ်မြေးဆက်စည်ရင်ဟုမူကားဖိနဟတ်အမျိုးဂေရရှုံဣသမာအမျိုးဒံယေလဒါဝိဒ်အမျိုးဟတ္တုရှေခနိအမျိုးဖာရုတ်အနွယ်တဲကဇာခရိနှင့်စည်ရင်ဝင်သူယောက်ျားပေါင်း105ချိတ်ပါဟတ်မောဘအမျိုးဇေရယသားအေလျောနဲနှင့်ယောက်ျားပေါင်း200ရှေခနိအမျိုးယဟာဇေလသားနှင့်ယောက်ျားပေါင်း300အာဒိန်အမျိုးယောနသန်သားဧဗက်နှင့်ယောက်ျားပေါင်း5ချိတ်ဧလံအမျိုးအာတလိသားယေရှာယနှင့်ယောက်ျားပေါင်း9ချိတ်ရှေပတိအမျိုးမိခေလသားဇေဗဒိနှင့်ယောက်ျားပေါင်း8ချိတ်ယောဘအမျိုးယေဟေလသားဩဗဒိနှင့်ယောက်ျားပေါင်း200ချိတ်8ယောက်ရှေလောမိတ်အမျိုးယောတိဖိသားနှင့်ယောက်ျားပေါင်း106ကျိတ်ဘေဘဲအမျိုးဘေဘဲသားဇာခရိနှင့်ယောက်ျားပေါင်း2ကျိတ်8ယောက်အာဇဂတ်အမျိုးဟကတန်သားယောဟနန်နှင့်ယောက်ျားပေါင်း100ကျိတ်အဒေါနိကံအမျိုးသားတို့တွင်နောက်ကျသောသူဧလိဖလက်ယေယေလရှေမာယနှင့်ယောက်ျားပေါင်း6ကျိတ်ဘိဂဝဲအမျိုးသားဥသဲဇဗုတ်နှင့်ယောက်ျားပေါင်း9ကျိတ်တည်းအငယ်15မှ20ထိုလူများတို့ကို
အဟာဝမြို့သို့စီးသောမြစ်နားမှာငါစုဝေးစေ၍သုံးရက်ပတ်လုံးတဲ၌နေကြ၏လူများနှင့်ယဇ်ပုရောဟိတ်များတို့ကိုငါစစ်ဆေး၍လေဝိသားတယောက်ကိုမျှမတွေ့သောအခါလူကြီးဧလီဇာအယေလရှေမာယနာသန်ဇာခရိမေရှုလံပညာရှိယာရိတ်ဧလနာသန်တို့ကိုခေါ်၍ကတိဖိမြို့တကြီးဣဒေါထံသို့မှာစာနှင့်စေလွတ်လျက်ဣဒေါနှင့်ကတိဖိမြို့မှနေသောသူ၏ညီကိုဖျားကျွန်တို့သည်ငါတို့ဖျားသခင်အိမ်တော်အမှုဆောင်များကိုပေးစေခြင်းဟာသူတို့အားအဘယ်သို့ပြောဆိုရမည်ကိုငါမှားလိုက်၏ထိုသူတို့သည်ငါတို့၏ဖျားသခင်တကိုးကျေးဇူးတော်ကြောင့်ဣသရေလသားလေဝိ၏သားမဟာလိအမျိုးသားပညာရှိတယောက်ရှေယဘိနှင့်သူ၏ပေါက်ဖော်တကျိပ်ရှိယောက်ဟာရှပိနှင့်မေရာရိအမျိုးယေရှာယနှင့်သူ၏ပေါက်ဖော်နှစ်ကျိပ်လေဝိသားတို့အမှုကိုဆောင်ရွက်စေခြင်းငှာဒါဝိဒ်နှင့်မူးတော်မတ်တော်ခန့်ထားသောဖျားကျွန်များစည်ရင်ဝင်သည့်အတိုင်း202ကျိပ်တို့ကိုခေါ်ခဲ့ကြ၏အငယ်21မှ23ထိုအခါဥစ္စာများမှဆ၍သူငယ်များနှင့်တကွငါတို့သွားเสียမှန်သောလမ်းကိုဘုရားသခင်၌ရှာ၍ရှေ့တော်မှာချိုးချံစွာကျင့်ခြင်းငှာအဟာဝမျက်နားတွင်အစာရှောင်ရာအချိန်ကိုငါကြော်ညာ၏အကြောင်းမူကားကျွန်တော်တို့ဘုရားသခင်ကိုရှာသောသူအပေါင်းတို့သည်တကိုးကျေးဇူးတော်ကိုခံရကြလိမ့်မည်ကိုရော့ကိုစွန့်သောသူအပေါင်းတို့ကိုတကိုးတော်စီးတား၍အမျက်တော်တက်ရောက်လိမ့်မည်ဟုငါတို့သည်ရှင်ဘုရင်အားလျှောက်ထားသောကြောင့်လမ်းတွင်ရန်သူလက်နှင့်လွတ်စေခြင်းငှာလိုက်၍ပို့ရသောစစ်သူရဲ့မြင်းစည်းသူရဲ့တဒတ်ကိုရှင်ဘုရင်၌မတောင်းဝန်ရှက်ကြ၏ထိုအမှုကြောင့်ငါတို့သည်အစာရှောင်၍ငါတို့ဘုရားသခင်ကိုဆုတောင်းလျက်နေကြ၏ဘုရားသခင်လည်းနားထောင်တော်မူ၏အငယ်24မှ32ထိုအခါယေဘုဟိအကြီးတစ်ကျိပ်နှစ်ပါးရှေယဘိဟာရှဘိနှင့်သူတို့ညီကိုတစ်ကျိပ်ကိုငါရွေးထားပြီးလျှင်ရှင်ဘုရင်မှဆ၍အတွင်းဝန်မူးတော်မတ်တော်စီဝေသောဣသရေလအမျိုးသားအပေါင်းတို့သည်ငါတို့၏ဘုရားသခင်အိမ်တော်အဖို့လှူသောပူဇော်သက္ကာရွှေငွေတစားဒီဟုသောငွေအခွက်6000ငါးပိဿာငွေတစားအခွက်1000ရွှေအခွက်1000ရွှေဒင်္ဂါ1000အချိန်ရှိသောရွှေအင်တုံ20ရွှေနှင့်အမျှမြတ်သောရွှေကြေးဝါစစ်ဖလားနှလုံးတို့ကိုငါချိန်၍အပ်လျက်သင်တို့သည်ထာဝရဘုရားအဖို့တန့်ရှင်းကြ၏ဤတစားတို့သည်လည်းတန့်ရှင်းသောတစားဖြစ်ကြ၏ဤငွေနှင့်ဤရွှေသည်လည်းဘိုးဘေးတို့၏ဘုရားသခင်ထာဝရဘုရားအားကြည်ညိုသောစိတ်နှင့်လှူသောရွှေငွေဖြစ်၏ယေရုရှလင်မြို့ထာဝရဘုရား၏အိမ်တော်အခန်းတို့တွင်ယဇ်ပုရောဟိတ်အကြီးလေဝိသားဣသရေလအဆွေအမျိုးသူကြီးတို့ရှေ့မှမချိန်မီတိုင်အောင်ကြည့်ရှုစောင့်ရှောက်ကြလော့ဟုမှာထား၏ထိုတို့ချိန်သောရွှေငွေတစားတို့ကိုယေရုရှလင်မြို့ငါတို့၏ဘုရားသခင်အိမ်တော်သို့ပို့ဆောင်ခြင်းငှာယဇ်ပုရောဟိတ်နှင့်လေဝိသားတို့သည်ခံယူကြ၏ပထမလ12ရက်နေ့တွင်ငါတို့သည်အဟာဝမြစ်မှထွက်၍ယေရုရှလင်မြို့သို့ခရီးသွားကြ၏လမ်းနား၌ချောင်း၍နေသောရန်သူလက်မှငါတို့၏ဘုရားသခင်တန်ခိုးတော်ကြောင့်လွတ်လျက်ယေရုရှလင်မြို့သို့ရောက်၍3ရက်နေကြ၏အငယ်33မှ36စတုထနေ့တွင်ငါတို့ဘုရားသခင်၏အိမ်တော်၌ဖိနဟတ်သားဧလဇာနှင့်လေဝိအမျိုးယောရှုသားယောဇဗတ်ဗိနွိသားနောဒိတို့သည်ဝိုင်း၍ကြည့်ရှုလျက်ဥရိသားယဇ်ပုရောဟိတ်မေရမုတ်သည်ထိုရွှေငွေတစားရှိသမျှတို့ကိုရေတွက်ချိန်တွယ်၍တနေ့ချင်းတွင်အချိန်ပေါင်းကိုမှတ်သားလေ၏တိမ်တွားခြင်းကိုခံရသောလူစုတဲကထွက်လာသောသူတို့သည်လည်း
ဣသရေလအမျိုးများတို့အဖို့နွား12ကောင်သိုးဒီ96ကောင်သိုးတငယ်89ကောင်အပြစ်ဖြေရာရစ်ဖို့စိတ်12ကောင်တို့ကိုဣသရေလအမျိုး၏ဘုရားသခင်ထာဝရဘုရားအားမိရှုရာရစ်ကိုပူဇော်ကြ၏ရှင်ဘုရင်အမိန့်တော်အမှားတော်တို့ကိုကိုစားတော်မင်းမြစ်အနောက်ဘက်မြို့ဝန်တို့၌အပ်၍သူတို့သည်ဣသရေလအမျိုးနှင့်ဘုရားသခင်အိမ်တော်ကိုပြုစုကြ၏ခန်းကြီးကိုအငယ်1မှ4ထိုအမှုပြီးမှအကြီးအကဲတို့သည်ငါထံသို့လာ၍ယေဘရဟိတ်လေဝိသားအစရှိသောဣသရေလအမျိုးသားတို့သည်ဤပြည်သားရင်းတို့နှင့်ပေါင်းဖော်သဖြင့်ခါနနိလူဟိတ္တိလူဖေရဇိလူယေဗုသိလူအာမုန်လူမောဘလူအေဂုတ်ထုလူအာမောရိလူတို့ယွန်ရှာပွေသောအကျင့်ကိုကျင့်ကြပါ၏အကြောင်းမူကားသူတို့သမီးများကိုကိုဖို့၎င်းကိုသားဖို့၎င်းသိမ်းယူသည်ဖြင့်တန်ရှင်းသောအမျိုးသည်ဤပြည်သားရင်းအမျိုးနှင့်ရောနှောလျက်ရှိ၍အကြီးအကဲနှင့်မင်းအရာရှိတို့သည်ဤဒုစရိုက်အမှုကိုအဦးပြုကြပြီတကားဟုကြားပြောကြ၏ထိုစကားကိုငါကြားလျင်အတွင်းအဝတ်ပြင်အဝတ်ကိုဆုပ်၍စပင်နှင့်မုတ်ဆိတ်ကိုနှုတ်ပစ်လျက်မိန်မောတွေဝေလျက်ထိုင်နေ၏ထိုအခါဣသရေလအမျိုး၏ဘုရားသခင်ထာဝရဘုရားအမိန့်တော်ကိုကြောက်ရွံ့သောသူအပေါင်းတို့သည်တိမ်သွာခြင်းကိုခံရသောသူတို့ပြစ်မှားသောအပြစ်ကြောင့်ငါထံမှစည်းဝေး၍ညဥ်ဥယျာဉ်ရစ်ပူဇော်ချိန်တိုင်အောင်ငါသည်မိန်မောတွေဝေလျက်နေ၏အငယ်9မှအငယ်9ညဥ်ဥယျာဉ်ရစ်ပူဇော်ချိန်တွင်စိတ်ပြေရာမှထ၍အတွင်းအဝတ်ပြင်အဝတ်ကိုဆုပ်ပြီးလျှင်ဒူးထောက်၍ငါ၏ဘုရားသခင်ထာဝရဘုရားထံတော်သို့လက်ဝါးတို့ကိုဖြန့်လျက်အိုအကျွန်ုပ်ဘုရားသခင်ကိုယ်တော်သို့မမျှော်မကြည့်ဝံ့ရှက်ကြောက်၍မျက်နှာနီပါ၏အကျွန်ုပ်ဘုရားသခင်အကျွန်ုပ်တို့ပြုမိသောဒုစရိုက်တို့သည်အကျွန်ုပ်တို့ခေါင်းပေါ်မှအထပ်ထပ်လွှမ်းမိုး၍ကြီးစွာသောအပြစ်သည်မိုးကောင်းကင်သို့မှီပါ၏ဘိုးဘေးလက်ထက်မှစ၍ယနေ့တိုင်အောင်အလွန်ပြစ်မှားပါပြီကိုအပြစ်ကြောင့်ရှင်ဘုရင်နှင့်ယေဘရဟိတ်မှစ၍အကျွန်ုပ်တို့သည်ယနေ့တိုင်အောင်ခံတကဲ့သို့တပါးမျိုးသားရှင်ဘုရင်လက်သို့အပ်ခြင်းအသေးသက်ခြင်းတိမ်သွာခြင်းလူရဲ့ခြင်းမျက်နာပြက်ခြင်းကိုခံရပါ၏ယခုခဏတွင်ကျွန်ုပ်တို့၏ဘုရားသခင်ထာဝရဘုရားသည်အကျွန်ုပ်တို့ကိုဘေးမဲ့လွှတ်၍ကြံကျွင်းစေလျက်တန်ရှင်းသောဌာနတော်၌ဆွဲထားသောတစို့ကိုပေးတော်မူသောကျေးဇူးတော်ကြီးလှပါ၏အကျွန်ုပ်တို့ဘုရားသခင်သည်အကျွန်ုပ်တို့မျက်စိကိုလင်းစေ၍အကျွန်ုပ်တို့ကျွန်ခံနေရာ၌အသက်ရှူပြန်ရသောအခွင့်ကိုပေးတော်မူပြီအကျွန်ုပ်တို့သည်ကျွန်ခံလျက်နေရပါ၏ထိုတို့ကျွန်ခံလျက်နေရတော်လဲအကျွန်ုပ်တို့၏ဘုရားသခင်သည်စွန့်ပစ်တော်မမူအကျွန်ုပ်တို့အသက်လွတ်ခြင်းငှာ၎င်းအကျွန်ုပ်တို့ဘုရားသခင်အိမ်တော်ကိုထူထောင်၍ပြိုပြစ်ရာတို့ကိုပြုပြင်ခြင်းငှာ၎င်းယူဒပြည်ယေရုရှလင်မြို့၌ခိုလုံရာအရက်ကိုအကျွန်ုပ်အားပေးခြင်းငှာ၎င်းပေရတိရှင်ဘုရင်တို့သည်အကျွန်ုပ်တို့၌ကျေးဇူးပြုခြင်းသောစေတနာစိတ်ကိုပေးသနာတော်မူပြီအငယ်30မှ15ယခုလည်းအိုအကျွန်ုပ်တို့၏ဘုရားသခင်ဤသို့ပြုမိပြီးမှအဘယ်သို့ရှောက်ရပါမည်နည်းကိုယ်တော်ကသင်တို့တွား၍သိမ်းယူလက်တန်သောပြည်သည်ပြည်သူပြည်သားတို့အညစ်အကြေးကြောင့်ညစ်ညူးသောပြည်ဖြစ်၏တပြည်လုံးကိုယွန်ရှာပွဲအမှုတို့နှင့်ပြည့်စေကြပြီတို့ဖြစ်၍သင်တို့သမီးကိုသူတို့သားအားမပေးစားကြနှင့်သူတို့၏သမီးကိုသင်တို့သားနှင့်မဆုံဖက်စေကြနှင့်သူတို့ချမ်းသာနှင့်သူတို့စည်းစိမ်ကိုအလျင်းမပြုစုကြနှင့်သင်တို့သည်ခွန်အားကြီး၍မြေအသီးအနှံကိုစားရသောအခွင့်ထိုမြေကိုကိုသားမြေတို့၌နေဆာအမွေမြေဖြစ်စေ၍အာရသောအခွင့်ရှိစေခြင်းငှာထိုတို့ကြည့်၍နေကြလော့ဟု
ကိုရော့ကျွန်ပရောဖက်တို့အားဖြင့်မှားထားတော်မူသောပညတ်စကားတော်ကိုအကျွန်ုပ်တို့သည်နားမထောင်ပါတကားအကျွန်ုပ်တို့၏ဘုရားသခင်ထာဝရဘုရားသည်ဟုသောကိုယ်တော်သည်အကျွန်ုပ်တို့ခံထိုက်သမျှသောအပြစ်ဒဏ်ကိုပေးတော်မမူသောလေအကျွန်ုပ်တို့သည်ကိုယ်တိုင်ပြုမိသောဒုစရိုက်အမှုကြီးစွာသောလွန်ကျူးခြင်းအပြစ်ကြောင့်ဤမြတ်လောက်ခံရပြီးမှ၎င်းကိုယ်တော်သည်ဤမြတ်လောက်ချမ်းသာပေးတော်မူပြီးမှ၎င်းအကျွန်ုပ်တို့သည်ပညတ်တရားတော်တို့ကိုတဖန်လွန်ကျူး၍ဤယွန်ရှာပွဲအမှုတို့ကိုပြုတတ်သောလူမျိုးနှင့်ပေါင်းဖော်လျင်တယောက်မျှမလွတ်မကြံကျွင်းစေခြင်းငှာအမျက်တော်ထွက်၍အကျွန်ုပ်တို့ကိုဖျက်ဆီးတော်မူမည်မဟုတ်လော။အိုဣသရေလအမျိုး၏ဘုရားသခင်ထာဝရဘုရားကိုယ်တော်သည်ဖြောင့်မတ်တော်မူ၏အကျွန်ုပ်တို့သည်ယနေ့အသက်လွတ်၍ကြံကျွင်းသေးသောသူဖြစ်ပါ၏ကိုယ်အပြစ်များကိုရှေ့တော်၌တောင်းပန်ပါ၏ထိုအပြစ်ကြောင့်ရှေ့တော်၌နေရာမရနိုင်ပါဟုတောင်းလျှောက်လေ၏ခန်းကြီး30အငယ်1မှ9ထိုသို့အေဇယသည်ဘုရားသခင်အိမ်တော်ရှိမှပြပ်ဝတ်လျက်မျက်ရည်ကျလျက်တောင်းပန်၍ပဌနာပြုသောအခါအလွန်များစွာသောပရိသတ်ဣသရေလအမျိုးယောက်ျားမိန်းမသူငယ်တို့သည်အေဇယထံမှစည်းဝေး၍အလွန်ငိုကြွေးကြ၏အေလံအမျိုးယေဟေလသားရှေကနိကလည်းငါတို့သည်ကိုယ်ဖျားသခင်ကိုပြစ်မှား၍ဤပြည်၌နေသောတပါးအမျိုးသားမိန်းမတို့နှင့်စုံဖက်ကြပြီတို့ရတွင်ဤအမှုမှာဣသရေလအမျိုးမျှော်လင့်เสียရှိသေး၏တို့ဖြစ်၍အရှင်ဖျားအစရှိသောငါတို့ဖျားသခင်ဤပညတ်တရားကိုကြောက်ရွံ့သောသူတို့တတိပေးသည့်အတိုင်းဤမိမများနှင့်သူတို့သားသမီးများရှိသမျှကိုစွန့်ပယ်မည်ဟုငါတို့၏ဘုရားသခင်ရှေ့တော်၌အဓိဋ္ဌာန်ပြုကြကုန်အံ့ဤအမှုကိုတရားရှိသည့်အတိုင်းစီရင်ကြကုန်အံ့ထတော်မူပါဤအမှုကိုကိုယ်တော်ဆိုင်ပါ၏အကျွန်ုပ်တို့သည်လည်းဝိုင်း၍မဆကြပါမည်ရရင်သောစိတ်ရှိ၍ပြုတော်မူပါဟုဧဇယအားပြန်ပြောကြလျင်ဧဇယသည်ထ၍ယေဘရဟိအကြီးလေဝိသားဣသရေလအမျိုးသားအပေါင်းတို့သည်ထိုစကားအတိုင်းပြုရမည်အကြောင်းသူတို့အားအချိန်ပေး၍သူတို့သည်ကျိန်ဆိုကြ၏အငယ်6မှ8ထိုအခါဧဇယသည်ဘုရားသခင်အိမ်တော်ရှိကထ၍ဧလျာရှိပ်သားယောဟနန်အခန်းသို့သွား၏ရောက်သောအခါမုန့်ကိုမစားရေကိုမတောက်ဘဲနေ၏အကြောင်းမူကားတိမ်တွားခြင်းကိုခံဘူးသောသူတို့ပြစ်မှားသောအပြစ်ကြောင့်ညီးတွားမြည်တမ်းလေ၏တိမ်တွားခြင်းကိုခံရသောအမျိုးသားအပေါင်းတို့သည်ယေရုရှလင်မြို့သို့စည်းဝေးစေမည်အကြောင်းမင်းများနှင့်အသက်ကြီးသူများစီရင်သည့်အတိုင်း3ရက်အတွင်းတွင်မရောက်သောသူမည်သည်ကားတိမ်တွားခြင်းအမျိုးသားပရိသတ်ထဲကနှင်ထုတ်ခြင်းကိုခံ၍သူ၏ဥစ္စာရှိသမျှသည်ကျိန်ဆိုအပ်သောဥစ္စာဖြစ်စေမည်အကြောင်းယေရုရှလင်မြို့မှစ၍ယူဒပြည်တရှောက်လုံး၌ကြော်ညာကြ၏အငယ်9မှ14ယူဒအမျိုးနှင့်ဗင်္ယာမိန်အမျိုးသားယောက်ျားအပေါင်းတို့သည်3ရက်အတွင်းတွင်ယေရုရှလင်မြို့မှစည်းဝေး၍နဝမလအရက်20တွင်လူအပေါင်းတို့သည်ထိုအမှုကြောင့်၎င်းတီးထန်စွာမိုးရွာသောကြောင့်၎င်းတုန်လှုပ်လျက်ဘုရားသခင်အိမ်တော်ဦးရှိမှထိုင်နေကြ၏ထိုအခါယေဘရဟိဧဇယသည်ထ၍တင်တို့သည်ပြစ်မှားကြပြီဣသရေလအမျိုး၌အပြစ်လေးစေခြင်းငှာတပါးမျိုးသားမိန်းမတို့နှင့်စုံဖက်ကြပြီတကားတို့ဖြစ်၍ဘိုးဘေးတို့၏ဘုရားသခင်ထာဝရဘုရားအားတောင်းပန်ကြလော့အလိုတော်အတိုင်းပြုလျက်ဤပြည်သားတို့နှင့်၎င်းတပါးအမျိုးသားမိန်းမတို့နှင့်၎င်းကွာကြလော့ဟုသူတို့အားဆို၏ပရိသတ်အပေါင်းတို့ကလည်းကိုယ်တော်မိန့်တော်မူသည့်အတိုင်းအကျွန်ုပ်တို့သည်ပြုပါမည်တို့ရတွင်လူအများရှိပါ၏တီးထန်စွာမိုးရွာသောကာလဖြစ်ပါ၏အကျွန်ုပ်တို့သည်အိမ်ပြင်မှမရက်မနေနိုင်ပါဤအမှုသည်တရက်နှစ်ရက်တွင်ပြီးနိုင်သောအမှုမဟုတ်ပါပြစ်မှားသောသူအများရှိပါ၏
ငါတို့ပရိသတ်အပေါင်းကိုအုပ်ချုပ်သောအကြီးအကဲတို့သည်စီရင်သဖြင့်တို့နေရာမြို့ရွာ၌တပါးအမျိုးသားမိန်းမနှင့်စုံဘက်သောသူအပေါင်းတို့သည်ချိန်းချက်သောအချိန်တို့၌မြို့အသီးအသီးအသက်ကြီးသူများတရားသူကြီးများနှင့်အတူလာ၍ဤအမှုကြောင့်ပြင်းစွာထွက်သောငါတို့ဘုရားသခင်အမျက်တော်ကိုဖြေချပါစေဟုကြီးစွာသောအသံနှင့်ပြန်ပြောကြ၏15အာသဟေလသားယောနသန်နှင့်တိကဝသားယဟာဇိသားလျှင်ထိုအမှုကိုပြုစုကြ၏လေဝိသားမေရှုလံနှင့်ရှဗ္ဗေသားတို့သည်ဝိုင်းညီကြ၏တိမ်သွားခြင်းကိုခံရသောအမျိုးသားတို့သည်ဝန်ခံကြသည်နှင့်အညီယေဘရဟိတ်ဧဇရသည်ရွေးချယ်၍အဆွေအမျိုးအလိုက်အမည်များကိုမှတ်သားသောအဆွေအမျိုးတကြီးတို့သည်ဒါသမလတရက်နေ့တွင်ထိုအမှုကိုစစ်ကြောခြင်းငှာထိုင်နေကြ၏တပါးမျိုးသားမိန်းမနှင့်စုံဖက်သောသူအပေါင်းတို့ကိုပထမလတရက်နေ့တိုင်အောင်အကုန်စင်စစ်ကြောစီရင်ကြ၏တပါးမျိုးသားမိန်းမနှင့်စုံဖက်သောယေဘရဟိအမျိုးသားဟုမူကားယောရှုအမျိုးယောဇဒက်သားနှင့်သူ၏ညီမာသေယဧလျာဇာယာရိတ်ဂေဒလိသည်သူတို့သည်မယားနှင့်ကွာမည်ဟုဂတိထားကြ၏ပြုမိသောအပြစ်ကြောင့်သိုးကိုရစ်ပူဇော်ကြ၏20ထိုမှတပါးဣမေရအမျိုးဟာနန်နှင့်ဇေဗဒိဟာရင်အမျိုးမာသေယဧလိယရှေမာယယေဟေလဩဇိပါရှုရအမျိုးဣလဩနေမာသေယဣရှမေလနာသနေလယောဇဗတ်ဧလာသလေဝိသားယောဇဗတ်ရှိမိကေလာယဒီဟုသောကေလိတပေတာဟိယုဒဧလီဇာတချင်းတဲ့ဧလျာရှိတကားဆောင်ရှာလုံတေလင်ဥရိဣဒရေလအမျိုးတဲကပါရုတ်အမျိုးယာမိယေဇိမာလခိမြာမိန်ဧလာဇာမာလခိယဘေနယဧလံအမျိုးမတ္တနိဇာခရိယေဟေလအာဗဒိယေရမုတ်ဧလျာဇတုအမျိုးဧလီဩနေဧလျာရှိမတ္တနိယေရမုတ်ဇာဘအာဇိဇဘေဘဲအမျိုးယောဟနန်ဟာနနိဇဗေအာတလေဗာနိအမျိုးမေရှုလမလုတ်အဒါယာယာရှုရှာလယာမုတ်ပါဟတ်မောဘအမျိုးအာဒနခေလာလဘေနယမာတေယမတ္တိနဘေဇလေလဘေနွိမနာရှေဟာရင်အမျိုးဧလျာဇာဣရှိယမာလခိရှေမာယရှိမောင်ဗင်ယမိန်မန်လုတ်ရှေမရိဟာရှုံအမျိုးမတ္တနေမတ္တသဇာဘဧလိဖလက်ယေရမဲမနာရှေရှိမိဗာနိအမျိုးမာဒေအာမယံဝေလဘေနာယပေဒိခေလုဝါနိမေရမုတ်ဧလျာရှိမတ္တနိမတ္တနေယာသောထိုမတပါဗာနိဘိနွိရှိမိရှေလမိနာသန်အဒါယမာခနဒီဘေယာရှေယာယေအာဇယေလရှေလမိရှေမရိရှာလုံအာမရိယောသနေဘောအမျိုးယေယေလမတ္တိတိဇာဘဇေပိနယာဒောယောလဘေနယတိဤသူအပေါင်းတို့သည်တပါးမျိုးသားမိန်းမနှင့်စုံဖက်၍သားသမီးကိုမြင်ရကြပြီဧဇရမှတ်စာပြီး၏